ရန်ကုန်မြို့ကိုနေရက်အသီးသီးကနေရွှေပြောင်းရောက်ရှိလာသူများလာတာနဲ့အမျှအလုတ်အကင်အခွင့်အလန်းလိုအပ်ချက်ကလည်းမြင့်တက်လာတယ်လို့အလုတ်သမားအရေးလှုပ်ရှားနေသူတွေကပြောလာပါတယ်။စည်ရေးအခြေအနေတွေကြောင့်ရန်ကုန်မြို့ကိုမိသားစုအလိုက်ရွှေပြောင်းလာသူတွေဇက်တိုက်ရှိနေပြီးအဲ့ဒီရိုက်ခတ်မှုမှာအလုတ်အကင်အခွင့်အလန်းပြဿနာတွေပါရှိလာတာဖြစ်ပါတယ်။ရွှေပြောင်းရောက်ရှိလာပြီးအလုတ်ရှာနေကြသူတွေမနည်းဘူး။တချို့ကတော့အချိတ်အဆက်နဲ့အလုတ်ရသွားကြတာတွေရှိတယ်။အဲ့ဒါကနဲပါတယ်လို့အလုတ်သမားအရင်လှူရှားသူတဦးကမိုင်းဂရန့်တိုင်းကိုပြောပါတယ်။လက်ရှိရွှေပြောင်းရောက်ရှိလာသူအများစုဟာအလုတ်အကင်အတွေ့အကြုံမရှိတာကြောင့်အလုတ်ရှာရတာပိုပြီးခက်ခဲစေတယ်လို့စက်ယုံလှူသားအတိုင်းဝိုင်းကလည်းပြောပါတယ်။ကျွမ်းကျင်လှူသားဆိုစက်ယုံတွေကအရန်လိုနေတာအလုတ်သမားအစ်စ်ကြတော့တိတ်မခန့်ချင်ဘူးစက်ယုံတွေမှာအလုတ်လက်လျှောက်သူတွေတော်တော်တွေ့လာရတယ်လို့စက်ယုံဝန်ထမ်းတဦးကဆိုပါတယ်။အဲ့ဒီလိုနေဒေတာအတိတ်ကရွှေပြောင်းရောက်ရှိလာကြသူတွေများလာတာကြောင့်ရန်ကုန်မြို့ကအိမ်တိုက်ခန့်အငှားနဲ့အယောင်ဈေးတွေဟာလည်းမြင့်တက်လာနေတယ်လို့မြို့ကန်တွေစီကသိရှိရကြောင်းမှခင်ဗျာ